เสียปฐมครั้งนี้แหละป่ะเนาะဒီနေ့ကလေးစစ်သားဟောင်းကိုအောင်ကိုထွေးအမှုကိုဆရာဘာကြောင့်မို့နော်လိုက်ပါပြီးတော့ဆောင်ရွက်ဖြစ်တာလဲလို့သိပြရစီရှင်ဘာကြောင့်ဒီကလေးစစ်သားဟောင်းအောင်ကိုထွေးအမှုကိုလိုက်ရလဲဆိုရင်အောင်ကိုထွေးကထောင်နေရလားလားနော်သူ့မှာပါလာတာမဟုတ်ဘူးနော်ဘယ်သူကဘယ်လိုလုပ်လိုက်လဲဆိုတာတော့မပေါ်ပေါက်ပဲနေသူ့ကိုဒီနိုင်ငံတော်အမတ်တစိုက်ပါရဲစာအုပ်ကို เพชรสีเด้เพชรสีสีจีนโซเร่ป้อมแมจอกกากวยเน่ซ้วซ้วยပြီးတော့ပုံမတ်ခွနိအရာအေးရွဘေးဘို့ဆိုပြီးတော့တရားရုံကိုသူကရှောက်လာတာနောက်တစ်ချက်ကဟိုငားငတ်กากวยมาเนี่ยတော်တော်သွားໄລလဲยาตาเนาะအခုအဲ့လိုမသွားဘဲနဲ့ตีจ๋าသွားတယ်ဆိုတာတော့တဘာวะမကြဘူးပေါ့ဗျာဥပဒိပែងဆိုင်อ่ะအငင်းပွားမှုတစ်ခုဖြစ်စေတယ် နော်ဒါကြမလို့ကျွန်တော်တို့อ่ะဒီဟာနဲ့ပတ်သက်ပြီးတော့အောင်ကိုထွေးဘက်ကနေလိုက်ပါဆောင်ရွက်ဖို့အတွက်ဒီနေ့ရောက်ရှိလာခြင်းဖြစ်တယ် ဒီနေ့ပေါ်တော့ဒီတရားသူကြီးရလေဒီတရားခွင့်มาပြောတာပေါ့နော်ဒီနိုင်ငံတော်အမှတ်တစေပေါ့နော်ဥပဒေပုံမှန်ခွနဲ့ကိုပေါ့နော်ဒါကိုအောင်ကိုထွေးအပါဝင်းဒါနောက်၃ပေါ့နော်၃ယောက်လုံတရားဆွဲဆိုထားတာမျိုးပေါ့အမှုဖွင့်ထားတာမျိုးပေါ့ဒီမှာ၃ယောက်လုံကဒါဖမ်းဝရန်ဖြစ်နေတဲ့အခါမျိုးမှာဒီအမှုပေါ့နော်ဒါဟိုဖမ်းဝရန်နေစုံမှာဆက်စစ်မယ်ဆိုတော့အနေထားမျိုးလားဘယ်လိုများပြောနိုင်မလဲအခုတို့ကကိုအောင်ကိုထွေးကတော့ရုပ်ရှိရောင်းနေတယ် နောက်တော့ဦးကရုပ်ရှိုံမရောက်တဲ့ခါကျတော့ရောက်ရှိရဲ့အတွက်ကိုဘာဝရန်းတုတ်တည်းတော့ဘာမမိသေးဘူးမမိသေးတော့အဲ့ဒီဘာဝရန်းနေနဲ့ပတ်သက်တဲ့ဥစ္စာကအပြည့်စုံကိုတရားရုံးကိုရဲအတင်ပြရမယ်ရဲအတင်ပြပြီးမှမမိတော့ဘူးဆိုရင်လေတရားခံပြေးအဖြစ်ပြင်ညာပြီးတော့ဆုံးဖြတ်ပြီးတော့အကူတွဲတစ်ယောက်တည်းကိုဆက်ပြီးတော့ဆစ်သွားမှာ၂၄ရည်နေမှာသူကြ дже တည်ရမှာပေါ့ဒီ 쟤네 तों ออกกูบ่มีหมิดอกูหล่าเตแกมี้จีญญารอมหล่าจีญญาบี้สิ้นลุยย่ะอะหล่าบะပြောแม๋ซือน้อบ่อบะมะโลอัพเป้เนอชู่หนองเนหนีย่ะหล่าบ่อบะอมู่หะมะโต๊ดแต้เป้เนอชู่หนองเนหนีย่ะอยู่ตั้วกะรอหนีหน่าหล่าบ่อ ဟုတ်ကဲ့ရှင်ဒီပေါ့နော်ပုံမငါးငါးခါခွေးကိုဒါအမိန့်ချခဲ့တဲ့နေရမှာပေါ့နော်ဒီနိုင်ငံတော့အမှတစိပ်ဥတွေပုံမပုံမခုံပေါ့နော်ဒါအထက်ပြီးတော့တရားဆွဲရပေါ့ဒီနေသားအီကဒါဟိုဒီလွန်ချင်းချမ်းသာခွင့်တွေပေါ့နော်ပေးတဲ့အခါမျိုးမှာသူ့အနေနဲ့ဟိုမပါနိုင်အောင်ပေါ့နော်ဒီတရားရုံးဘက်ကဆက်လက်အမှုဆွဲတယ်ဆိုတော့အမြင်မျိုးတွေလည်းအပြစ်မှာရှိတယ်ဒီပုံပေါ်ရောဆရာပါများဟိုသုံးသက်ပြောနိုင်မလဲလို့တရားရုံးကတော့ဥစည်းဥပ္ပံပြုပြီးဆွဲတာမျိုးပေါ့နော်တရားရုံးကိုဆွဲတင်လာလား ซวยเดิ <sy> <Weihn achts> <sy> <保า>นล่ะだซ้อตะเกลอบ่เนาะลุนญิช้างตากวยอเม่งปอเองแล้วซวยได้อหมูบาเป็ดตั้วมาบาเนาะโหตู้တော့ช่างกระต๊าแก่มาหมูเออแล้วดีอ่ะเย้อ่ะซวยดะยายงัวอ่ะซวยดาหมูตะยงว่าတော့ตู้สิอหมูตินลายเนาะตูก็တော့ซิซิไปหาตู้ด่าอูเมอะแล้วดีอุษาก็တော့ลุกดาတော့ပြောบ่ซื่อเนาะไม่ติ๋นเหลืออูบ่เปีย ဒီဥပဒေပုံမှာကဘလို့အခြေအနေမျိုးတွေမှာဆွဲတဲ့သဘောမျိုးလေဟိုသူ့ကိုဆွဲတဲ့အခါမျိုးမှာရတာတရားမျှတမှုရှိမရှိဘယ်လိုများပြောနိုင်မလဲอืมပြောမှာစွင်တော့ဗောဗျာဒီဥပဒေကတော့နာဘပြတ်ထန်းခဲ့တဲ့2010ဥပဒေပဲเนาะဒီဥပဒေမှာအခုဒီဖွဲ့စည်းပုံအခြေခံဥပဒေစာအုပ်မှာနိုင်ငံတော်အမတ်တိုက်စိတ်ပါလို့ဆိုရင်เนาะတရင်စားတွေမှာလည်းနိုင်ငံတော်အမတ်တိုက်စိတ်ပါတယ်အဲ့လာလမ်းပေအမိုက်ပုံတွေမှာလည်းတွေ့နေတယ်အဲ့တော့အမိုက်ပုံမှာပြည့်တဲ့လူဟော ပြည့်စည်တာမဟုတ်လားပြည့်စည်သေးတာမဟုတ်လားနော်တန်နိုင်ငံလုံးပတ်ဖားမယ်ခင်ဤလားပြသွားမယ်ဒါတော့အဲ့ဒါကြောင့်မလို့ဒီဥစ္စာမျှတမှုမရှိဘူးလို့ကျွန်တော်တို့ကသုံးသတ်ခဲ့တာနော်ပုံမှန်ရှိတိုင်းကောက်တက်နေမယ်ဆိုရင်တော့တန်နိုင်ငံလုံးတတ်လို့ရတယ်နော်တက်မတက်တိုင်းကောင်းတာမဟုတ်ဘူးစိုးချိုးကပြန်ကန်လာမှာစိုးရပါ့အဲ့ဒါပါပဲဆရာခြင်းဖြိုးဖြိုးရအရဖေရကျေးဇူးတော်ပါတယ်